感应将来怎么有安全性进吧比如阿弟要无言怎么的人看那位那么容易嘞13万阿妈70那个里边呀阿母家里光是乌马肯当面大黑车昂就是车米大是罗伊阿妈达达那他妈达那随便回家阿多yoga kusa စိတ်ဆွမ်းအားတရားဒေသနာတော်ဒီကနေ့ညတပတ်တွင်ခန္ဓာကိုယ်ရှင်ဘုန်းတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာကိုအာယုပြုပါတိကျဖွဲ့ဆိုအသောဝန္ဒနာပဏာမအာတိတဂါထာကိုယူဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရောလောတိဒုက္ခရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတတ္တယောနာထောဝိနိယမြတ်စွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသည်ဖြင့်နာထမြညာခြင်းရှင်တော်မြတ်ဘုရားသည်ကမ္မဂေါတိဟိတိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအမေမေယံရေတွေတိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလလေးအသိချေသိနေကဘာရှိကြသောကာလပတ်လုံးလောကဣဒယတတလောကဤအကျိုးစီးပွားအလုံးကအတိဒုက္ခရာနိဥ္စာတဲ့ခြေလက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီစွန်ရင်ကြီးဟုကျတိထဝေငါတဲ့အစုအလုံးခဲရင်တော်မူလို့ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကျုပ်ကိုအထုတော်မူရသည်ဖြစ်၍ခေရလည်းချင်းမျက်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုယ်တော်ဤပင်မခြင်းတို့ကတောဘဝတဏ္ဍစိတ်ကများစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတတ္တဝါများယဝေတာကဲ့သို့တနာဖြစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောကတနာတတဝိနိယများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသည်ဖြင့်နာထမြညာထိုးရှင်တော်မြတ်ဘုရားအားဓမ္မယုတိပြောင်းကြောပံကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းယောဂကုစာစိတ်စွမ်းအားစိတ်စွမ်းအားကယောဂကိုကုစားပေးနိုင်တယ်ဒီကနေ့ခေတ်ပညာကလည်းဒါကိုလက်ခံထားတယ်ဘုရားမြတ်စွာရဲ့ပိဋက30နိကေ9မြတ်ဒီခန္ဓာပေါင်း8000တော်ရှိတဲ့တရားတော်တွေထဲမှာလည်းပဲတရားဓမ္မကိုနာယူရင်းဖြစ်စိတ်ဓာတ်အင်းငြိမ်ပြီးတော့ယောဂပြောက်သွားတဲ့ဇာလန်းတွေရှိတယ်နော်မှန်ပါဗျာ psychotherapy လို့ခေါ်တဲ့စိတ်စွမ်းအားတစ်မျိုးနဲ့ယောဂပြောင်းအောင်ကုစားပေးတယ်စေယောဂကုတဲ့ဆရာဝန်တွေကို psychiatric စေယောဂအတွက် discussion လုပ်ပေးတဲ့ပုဂ္ဂိုလ်တွေ psychotherapist တို့ဒီလိုခေါ်ကြတာပေါ့ခုခေတ်မှာလည်းနော်မှန်ပါဗျာဒါအခုမှပေါ်တာမဟုတ်ဘူးဘုရားမြတ်စွာလက်ထက်တော်ကိုကယောဂနဲ့ပတ်သက်ပြီးဘုရားမြတ်စွာလက်ထက်ကယောဂဆိုတဲ့နေရာမှာစေယောဂနဲ့မကဘူးခန္ဓာကိုယ်ရုပ်ခန္ဓာကိုယ်ပေါ်မှာဖြစ်တဲ့ယောဂကိုပင်စိတ်ဆွမ်းအားနဲ့ကုစားကြတာတွေရှိတယ်မှန်ပါပါအားလုံးအသိများကြတာကြည့်ပမာဏိတွေသိတယ်နေမကောင်းတဲ့အခါကျတော့ဘုဇင်သုံးတိုင်းယောဂကင်းတယ်ယောဂပြောင်းတယ်ဆိုပြီးတော့
Tangaro di pimpin di yo bosen tau di bari menaja ulah. Nah no. Dan psychotherapy be. Bosen tau narane yoga piao de so bi yo yong ji chen ne. Hong de di Bhola Mya Swa let thet taw ka Lewai ya phit taw mu de Dutiya Tawakaရှင်မမောဂလံမထေရကြီးယဟန္တာဆိုတာလဲသွေးနဲ့သားနဲ့ကိုယ်ဆိုတော့ယောဂဖြစ်တဲ့အခါဖြစ်တာအခုရဲ့တံဒါလေးပါမကြီးများရတဲ့တံယောဂဝေဒနာဖြစ်ရှင်မမောဂလံကြီးမကြမ်းမမာယောဂဝေဒနာဖြစ်နေတဲ့အခါကျတော့မြတ်စွာဘုရားကိုယ်တိုင်ကြွပြီးတော့ဘုဇင်9ပါးတရားကိုဟောကြားပြီးရှင်မမောဂလံကတယုတတိမြတ်စွာဘုရားဟောကြားတဲ့ဘုဇင်9ပါးဒီတရားကိုနာရင်နဲ့စိတ်တောက်เสียမလို့ယောဂတွေကုန်ပြောက်သွားတယ်လို့ဆိုတာပြောက်သွားတာမှတခါလဲပြောက်တာလည်းနောက်ထပ်မပေါ်ဘူးဒီယောဂမျိုးဒီပြင်ယောဂတော့ပေါ်ရင်ပေါ်မှာပေါ့နော်အခုကုလိုက်တဲ့ယောဂကတော့တခါလဲပြောက်သွားတယ်ခုကပြောတဲ့ဇေဝတွေမှာ side effects ဘေးထွက်ဆိုးကျိုးလို့ခေါ်တဲ့ side effects တွေများနော်မှန်ပါဗျာကယ်မီကယ်နဲ့လောက်ထားတဲ့ဇေဝတွေက side effects တွေများလို့အခုကိစိတ်ပညာရတရားတဖြည်းဖြည်းပဲဥလက်လာတော့ဆိုရင်ကဘာဥကစိတ်ပညာပဲဥလက်လာတဲ့ Harvard Medicine ဆိုပြီးတော့နော်လွယ်မြက်တစ်ပင်ဆေးပဲဝင်လွယ်မြက်တစ်ပင်ကြီးပဲကိုလှည့်နေပြီးတော့အဲ့ဒီကနေယောဂပြောင်းတဲ့နည်းကြီးကုစားရှာဝေသူတည်သနာလုပ်လို့ဒီနည်းတွေအခုပြန်လီပြီးတော့နိုးထလာပြီးဖြစ်တဖြည်းဖြည်းစားလာဘာဖြစ်လို့လဲဆိုရင်ကယ်မီကယ်နဲ့ဖော်ဆက်ထားတဲ့ဆေးတွေကဆက်ရက်ပဲတွေကများဒီယောဂတော့ပြောင်းအောင်ကုသပါရဲ့နောက်ထပ်ယောဂတစ်မျိုးသွားပြီးတော့ပေါ်လာပြန်တယ်ဆိုတော့ဒီယောဂပြောင်းနောက်ထပ်ယောဂပေါ်နောက်ထပ်ပေါ်လာတဲ့ယောဂတစ်ခါဆေးတစ်မျိုးနဲ့ကုရပြန်အဲ့ဒီဆေးတစ်မျိုးကတစ်ခါနောက်ထပ်ယောဂအစ်စ်ကိုမွေးဖွားလိုက်ပြန်ရောဒီယောဂတော့ပြောင်းသွားပြီးနောက်ထပ်ယောဂတစ်ခုပေါ်လာပြန်ဒီလိုနဲ့ဂျာအေးသူမေရိုက်ဆိုတဲ့တချင်းလိုပဲဝိုင်းကြီးပတ်ပတ်ဒူဝေဖြစ်နေတာဆုံးကုန်မဆုံးနိုင်တော့ဘူးဟုတ်လားမှန်ပါဗျာအေးဘုရားဘာသာပြောစင်ဘုရားဘာသာဝင်သူတော်စင်နေနဲ့မြတ်စွာဘုရားရဲ့ psychotherapy ဆိုတာကိုလည်းမေ့ထားဖို့မသင့်နေဘူးပေါ့မြတ်စွာဘုရားလက်ထက်က psychotherapy ဆိုတာဒီအခေါ်နဲ့မဟုတ်ပြီမဲ့လို့ခေါင်းက99ပါးဟောလို့နာကြားလိုက်ရလို့ယောဂပြောက်သွားတယ်ဆိုတာ psychotherapy ပဲထားနော်မှန်ပါဗျာစိတ်ဓာတ်ရေးရာကိုပြုပြင်ပြောင်းလဲပေးတာနဲ့ယောဂဝေဒနာပြောက်တယ်တဲ့ရှင်မမောဂလံယောဂပြောက်သွားတယ်ရှင်မကတ္တဝကြီးနဲ့ပိဋကလိဆိုတဲ့နိုင်မှုထဲမှာမကြမ်းမမှဖြစ်ကိုယ်တော်ကြီးဆောင်းကမကြွနိုင်ဘူးနိုင်မှုထဲမှာယောဂတွေဖြစ်လို့မထနိုင်ဘူးအာဘာတိကောဒုက္ခိတောဘာလကိလနောအာဘာတိကောဆိုတာဒီကုလုံးနာကျင်ကြိုက်ခဲပြီးတော့နေတဲ့ဘာလကိလနောအပြင်းထန်နေမကောင်းဖြစ်နေတယ်အဲလိုပြင်းထန်နေမကောင်းဖြစ်ဒုက္ခိတဆင်းရဲဒုက္ခရောက်နေတဲ့အချိန်မှာမြတ်စွာဘုရားကိုယ်တိုင်ကြွသွားပြီးတော့ယောဂအချင်းကြီးမေးမြန်းပြီးဟောဒီဘုဇင်9ပါးအကျင့်တရားကိုမြတ်စွာဘုရားကဟောလိုက်တာလည်းပဲဘုဇင်တုတ်ကိုနာရင်ကနေပြီးရှင်မဂ္ဂဗဆေးတောက်ဆရာမလို့ပဲနဲ့ယောဂတွေပြောင်းသွားမှုတွေတဲ့နော်မှန်ပါဗျာကဲမြတ်စွာဘုရားကိုယ်တိုင်လည်းပဲသွေးနဲ့သားပဲဘုရားကိုယ်တော်မြတ်လည်းပဲဒီယုတ်ဒီခန္ဓာဒီယုတ်ဒီခန္ဓာလို့ဆိုတဲ့အချိန်မှာမြတ်စွာဘုရားမှာရရှိထားတဲ့ယုတ်ခန္ဓာကိုယ်ကပါရမီပုံရိပ်အမတ်တစိတ်တွေနဲ့ဆိုတော့တာမန်ပုဂ္ဂိုလ်တွေခန္ဓာနဲ့တော့မတူဘူးပေါ့နော်မှန်ပါဗျာသို့တော့ခန္ဓာဆိုတာမြည်သည့်ခန္ဓာပဲဖြစ်ဖြစ်ယောဂဝေဒနာနဲ့မကဲနိုင်ပါဘူးဇာတိဆိုတာနဲ့မကင်းဘူးဆိုရင်ဇရာဆိုတာနဲ့လည်းမကင်းနိုင်ဘူးဗျာတိဆိုတာလည်းမကင်းဘူးမရဏဆိုတာလည်းမကင်းဘူးတဲ့သို့တော့မြတ်စွာဘုရားရဲ့ယုတ်ခန္ဓာကိုယ်မှာထူးခြားတာကတော့ပါရမီပုံရိပ်အမတ်တစိတ်တွေပါနေတယ်ပါရမီပုံရိပ်အမတ်တစိတ်32မျိုးတဲ့လက္ခဏာသုံးပါဒီလိုပြထားတော့မှန်ပါပါဗျအဲ့ဒါကိုစာပေမှာမဟာပုရိသလက္ခဏာယောက်ျားမြတ်တို့ရဲ့လက္ခဏာ32မျိုးလို့စัจ जा မင်းဖြစ်စေ
ဘုရားလောင်းတွေဖြစ်စေနောက်ဆုံးပစ္စည်းမဘွေကဘုရားလောင်းဘုရားဖြစ်မဲ့ဘဝဆိုလို့ရှိရင်အဲ့ဒီပါဠိပုံရိပ်အမတ်တစိတ်လက္ခဏာတွေဟာဖြစ်နေရှားရှားပေါ်လာဘာဖြစ်လို့ပေါ်လာတော့ဆိုတော့ကိုယ်တိုင်လုပ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကအမတ်တစိတ်ခန့်နေပေးလိုက်တာပဲတာမန်ပုဂ္ဂိုလ်တွေတော့တစ်မျိုးစီတော့တွေ့ကောင်းတွေ့မယ်32မျိုးလုံးပြီးပြီးပြင်းပြင်းတွေ့ဖို့ဆိုတာတော့ဘုရားလောင်းနဲ့စัจ जा မင်းမှာတွေ့နိုင်ဘုရားလောင်းနဲ့စัจ जा မင်းတောင်မှပဲစัจ जा မင်းမှာပါတယ်ဆိုယုံနည်းပဲပါတာသိပြီးတော့ဘုရားလောင်းလို့ပြီးပြင်းပြင်းမဖြစ်ဘူးတဲ့ဘုရားလောင်းနေကြတော့ပို့ပြီးတော့ဖြစ်ပြနေဒါကြောင့်လို့အဲ့ဒီပါဠိပုံရိပ်အမတ်တစိတ်32မျိုးကိုကြည့်ပြီးတော့ဒီပုဂ္ဂိုလ်အပြင်သူ့ရဲ့အနာဂတ်မှာသွားမယ့်လမ်းဟာနှစ်သွယ်တည်းပဲရှိတယ်လူဘဝနေရင်စัจ जा မင်းဖြစ်မယ်သာသနာပေါင်းဝင်လောကီစိစိတ်တွေကိုဆုံးခွာပြီးတော့ယတိယဟန်ပြုမယ်ဆိုလို့ရှိရင်ဖျားဖြစ်မယ်လို့ဒီလိုနှစ်မျိုးဟောကြတယ်ဒါဟုတ်ဘုရားလောင်းလေးဝေဖွားလာတဲ့အချိန်တုန်းကပုံတော်တွေကိုသုတ္တရမင်းတရားကြီးကဆင့်ခေါ်ပြီးတော့ဘုရားလောင်းလေးရဲ့အကျဉ်းလက္ခဏာတွေကိုဖတ်စေပြီးတော့အနာဂတ်ဟောစရံကိုခေါ်ပြောစေတယ်အဲ့ဒါလိုဟောပြောတဲ့အခါမှာပုံသား၈ယောက်ကပုံသားကြီး9ယောက်ကတော့အဲ့ဒီပါဠိပုံရိပ်အမတ်တစိတ်တွေကိုကြည့်ပြီးတော့ဒီကလေးရဲ့အနာဂတ်ဒွေးရေဝခတိရောနှစ်ခုပဲရှိတယ်သူသွားမဲ့ destination သူ့ရဲ့လမ်းကြောင်းမှာဒီနှလမ်းပဲစัจ जा မင်းရဲ့ဖြစ်မယ်သို့မဟုတ်လောကထွတ်ထားရှင်တော်ဘုရားရဲ့ဖြစ်လိမ့်မယ်လို့လက်နဲ့ချောင်းထောင်ပြီးတော့ဒီနှလမ်းပဲရှိတယ်လို့ဒီလိုဟောကြတယ်သို့တော့သူတို့ထဲမှာထူးကဲတဲ့ပါရမီရှင်ဖြစ်တဲ့ကောတိညမထေရကြီးရဲ့အလောင်းကောတိညပုံနာငယ်လေးကတော့ကြည့်လိုက်တဲ့အခါကျတော့စัจ जा မင်းရဲ့လက္ခဏာနဲ့ဘုရားလောင်းတဲ့လက္ခဏာနဲ့ထူးခြားချက်ကဘာလို့ဆိုရင်ဘုရားလောင်းရဲ့လက္ခဏာကပိုးပြီးတော့ပြည်ပြင်းတဲ့စัจ जा မင်းရဲ့ပါဠိပုံရိပ်အမတ်တစိတ်ကတိတ်ပြီးမပြီးပြင်းဘူးအဲ့ဒီပြည်ပြင်းမှုမပြည်ပြင်းမှုထူးခြားချက်ကိုအဲ့ဒီပုံနာလေးကတတိထားမိသည့်အတွက်ကြောင့်လက်ညှိုးတစ်ချောင်းနဲ့ထောင်နဲ့ဆိုမော်လားမှန်ပါဗျာစัจ जा မင်းမဖြစ်ပါဘူးဘုရားပဲဖြစ်မှာသိကြပါတယ်လို့ဒီလိုဟောခဲ့တာနော်မှန်ပါဗျာပညာရချင်းကွာသွားတယ်ပေါ့မှန်ပါဗျာအဲ့ဒီလိုပုံရိပ်ကြီးချင်းလာတဲ့ဘုရားရဲ့ဒီယုတ်ခန္ဓာကိုယ်ကြီးဟာလည်းပဲစရာဆိုတာလည်းမလွတ်နိုင်ဘူးယာတိဆိုတာလည်းမလွတ်နိုင်ဘူးမရဏဆိုတာလည်းမလွတ်နိုင်ဘူးယုတ်ခန္ဓာမှန်တယ်ဘဒုခန္ဓာပဲဖြစ်ဖြစ်တစ်ခုခုနဲ့တော့ဒီပျက်စီးဆုံးရှုံးမှုဆိုတာနာလာပြီပဲเนาะမှန်ပါဗျာဒီလိုပဲမြတ်စွာဘုရားသခင်ကိုရောမြတ်ကိုရောတိုင်းတခါတော့မှမကြမ်းမှဖြစ်တယ်မကြမ်းမှဖြစ်တယ်အဲ့ဒီအချိန်မှာဆရာစီဝကကြီးခေါ်ပြီးဆေးကုတယ်လို့မပါဘူးရှင်သာရိပုတ္တရာရဲ့ညီတော်ဖြစ်တဲ့စုံဒဆိုတဲ့ယဟန်ကိုမြတ်စွာဘုရားကစုံဒငါဟောထားတဲ့ဘုဇင်တုတ်တွေရရလားရပါတယ်ဗျာကဲရွတ်စမ်းပါဆိုပြီးတော့ဘုဇင်တုတ်ရွတ်ခိုင်းပြီးမြတ်စွာဘုရားကနားထောင်တယ်မှန်ပါပါမြတ်စွာဘုရားကဘုဇင်တုတ်နာယူရင်းနဲ့မြတ်စွာဘုရားတဏ္ဍာမှာဆွဲကပ်နေတဲ့ယောဂဝိဒနာလုံးဝပြောင်းသွားတယ်psychotherapy နည်းနဲ့ကုသလို့ခေါ်တယ်ဟုတ်ကဲ့နောက်တစ်ခုကရှိသေးတယ်ဘုန်းကြီးတို့အင်္ဂုတ္တရနိကေမှာတတကနိဗ္ဗာန်မှာဂိရိမာနန္ဒသုတ်ဆိုတာရှိတယ်ဂိရိမာနန္ဒဆိုတာရဟန်းတော်ဘွားရဲ့အမည်ပဲဒီနေ့တော့အဲ့ဒီဂိရိမာနန္ဒဆိုရဲ့ကိုတော်ဟာအတော့ကိုမကြမ်းမှဖြစ်တယ်နေမကောင်းထင်မှဖြစ်မကြမ်းမှဖြစ်မကြမ်းမှဖြစ်တော့ရှင်နန္ဒမထေရကမြတ်စွာဘုရားထံချင်းကပြီးတော့ရှင်ဘုရားတဲ့ဂိရိမာနန္ဒကိုတော်ဟာအတော်မကြမ်းမှဖြစ်နေတယ်တဲ့သူ့ကိုသနာငဲ့ညာတဲ့အနေနဲ့ကြွရောက်ပြီးချီးမြှောက်ပါဦးမြတ်စွာဘုရားကဒီနေမကောင်းထင်တာတဲ့ပုဂ္ဂိုလ်ကြီးဆိုလို့ရှိရင်ကိုယ်တိုင်သွားပြီးမေးကိုယ်တိုင်သွားပြီးတော့မေးလို့ရှိတယ်
nhất quật kêu mà đào ngã phải á về rồi bây giờ cứ mà sai cái này của nó nếu nó này cô đi qua mấy cái áp bây giờ gặp gió đấy thì áp bây giờ gặp gió là số ra cô là psychotherapist đó thì nhà áp bây giờ gặp gió đấy chứ lúc đấy là số cô này lúc bị Pudi kata tega de golong anayoga ri tha pi de golong pok pi pi de ne ne de ko ro taw ma nyat saw bya de tin ko ro nya ba du ma lok ma pe da tu ko rai twa lok pe lu de takha do along le Bora Bada win ni cha pu ja de di sa na ni no Pudi kata tega de tu ko ya ro tega ba be khana ko ma Anari ka neyare ka anan pao pi ro de golong pi bok di nan ni lo Pudi kata lo khaw da Pudi sora pok ni de kata khana ko shi lu lo thai le ya tu khana ko anana ba kat nai la aw pi bok nan ni ana nyi so ri nan pi ro ni da Nyat Saw Bya ko rai twa pi ro yoga vedana ri se jaw pi ro tan sin pe pi taya dhamma haw pyaw pe daအဲ့ဒါမှကောင်းတဲ့အစဉ်အလာတစ်ခုပဲနော်မြန်မာနိုင်ငံကဘုရားဘာသာနိုင်ငံဆိုတော့ကိုယ်သဘောနဲ့ကိုယ်ဆိုင်ရာပုဂ္ဂိုလ်တွေဥပမာဆေးရုံတက်လို့လူတယောက်မကြမ်းမမာဖြစ်လာပြီဆိုရင်ဘုန်းကြီးတွေပြင်ပြီးပရိရွတ်ထားလို့ပရိနာလာလို့ဒီလိုလုပ်တယ်သို့တော့ဗမာပြည်မှာနှမျိုးကြုံနေရတချို့ကငါ့ကိုဘုန်းကြီးတွေပြင်ပြီးပရိရွတ်တာငါမထင်တော့လို့ရွတ်တယ်ဆိုပြီးတော့ပိုးစိတ်ဆင်းရဲသွားတဲ့လူကရှိသေးတယ်နော်မှန်ပါပါကြားဘူးလားပြောတာသူကိုယ်တိုင်ကိုယ်ကလည်းတရားနာခြင်းလို့ပြင်ပြီးတော့ရွတ်တာဆိုလို့ရှိရင်တော့ဒါ psychotherapy ပဲနော်မှန်ပါပါတရားနာခြင်းလို့ဒါကဒီယောဂဝေဒနာဆိုတာကုသလို့ရတဲ့ယောဂရှိတယ်လို့ကုသလို့မရတဲ့ယောဂလည်းရှိတယ်ပြောင်းရမယ်လို့ဘယ်သူမှအာမခံချက်မပေးနိုင်ဘူးဒါယောဂအခြေအနေကြည့်ပြီးတော့ပြောင်းရမယ်လို့အာမခံချက်မပေးနိုင်ဘူးသို့သောစိတ်သက်သာမှုယောဂသက်သာမှုကိုရမှုရစေရမှာဟောဒီလိုတော့ရှိအကျိုးရှိရဒါမို့ဆေးရုံတွေမှာဆိုလို့ရှိရင်နိုင်ငံခြားတချို့နိုင်ငံတွေမှာသူကဘာသာဆိုင်ရာပုဂ္ဂိုလ်တွေကိုခန့်ထားဘာသာဆိုင်ရာပုဂ္ဂိုလ်တွေကိုခန့်ထားဒီဗုဒ္ဓဘာသာဆိုရင်ဗုဒ္ဓဘာသာဘုန်းကြီးတွေခန့်ထားခရစ်ယာန်ဆိုခရစ်ယာန်ဘုန်းကြီးတွေခန့်ထားမွတ်စလင်ဆိုမွတ်စလင်ဆိုင်ရာတရားဟောဆရာတွေခန့်ထားဆေးရုံတွေမှာမကြမ်းမမာဖြစ်လာတဲ့ပုဂ္ဂိုလ်ခုလိုမရတော့ဘူးဆိုတဲ့ပုဂ္ဂိုလ်တွေသူကများသောအားဖြင့်လုပ်တယ်တွားပြီးတော့တရားဟောပေးရတဲ့အလုပ်ခိုင်းထားတာတွေရှိတယ်ခုတချို့နိုင်ငံတွေမှာအဲ့ဒါလုပ်နေပြီပေါ့နော်အဲ့တော့ဘာဖြစ်ပါလဲဒါမျိုးကတော့ရှိတဲ့နဲ့ပေါ့ဒါတော့ဘုရားဘာသာဝင်တွေကကိုယ့်ဘာကိုလုပ်နေကြတာတွေရှိပါလေကိုယ့်ဘာကိုဘုန်းကြီးတွေပြင်တရားနာဒါတို့တချို့များဆိုရင်ကိုယ့်ကိုမထင်လို့ဆိုတရဏဂုံတင်တာရှိသေးတယ်နော်မှန်ပါဗျာဘယ်လိုပဲဖြစ်ဖြစ်ကိုယ်စိတ်ဓာတ်ရေးရတဲ့ပတ်သက်ပြီး psychotherapy ဆိုတာတော့ဖြစ်တယ်ပေါ့သူ့ရဲ့စိတ်နေစိတ်ထားနဲ့ဒါအရေးကြီးတယ်အားပေးစကားပြောကြရမယ်အားပေးစကားပြောကြလို့စိတ်အားတွေတက်လာပြီဆိုလို့ရှိရင်ယောဂဝေဒနာက curable ဆိုလို့ရှိရင်ပျောက်သွားမှာ incurable ဆိုရင်တော့မပျောက်တော့ဘူးဒါဘုရားကုလည်းကြောက်မှာမဟုတ်ဘူး incurable ကုလို့မရတဲ့ယောဂကြတယ်ကုရမယ်ဒါပေါ့နော်ကုလို့မရတဲ့ယောဂဖြစ်အောင်စိတ်ချမ်းသာမှုရသွားလို့ရှိရင်အများကြီးကျိုးရှိသွားမယ်ဘဝအများကြီးကျိုးရှိသွားမယ်ဂိရိမာနန္ဒကိုတော့နေမကောင်းတဲ့မသာဖြစ်နေတော့မြတ်စွာဘုရားကအာနန္ဒာတဲ့အဲ့ဒီချိန်မှာမြတ်စွာဘုရားလိုက်မသွားဘူးလိုက်သွားတာအကြောင်းတော့ရှိစာထဲမှာတော့ဘာကြောင့်လိုက်မသွားတာမပါဘူးအာနန္ဒာတဲ့ဟောဒီတင်ညာ10ပါးတရားကိုဂိရိမာနန္ဒကိုတော့သွားခေါ်လိုက်တဲ့ဘုရားကသင်ပေးလိုက်တဲ့ရှင်အာနန္ဒာတင်ညာ10ပါးတရားကိုတင်ညာ10ပါးဆိုတာအနိစ္စတင်ညာမမြဲဘူးဆိုတဲ့အမှတ်တင်ညာပွားပုံပွားနည်းမြတ်စွာဘုရားသင်ပေးလိုက်တယ်အနတ္တတင်ညာ
Ada mahu kanyere ya de kuma ko paye ya de kumaမရှိဘူးဆိုတာနဲ့ပတ်သက်ပြီးမြတ်စွာဘုရားကအနတ္တတင်ညာကိုလည်းဟောပေးလိုက်တယ်အတုပတင်ညာခန္ဓာကိုယ်ကြီးကမတက်မတဲရောစဝဲဖြစ်တယ်ဆိုတဲ့အရာကိုလည်းမြတ်စွာဘုရားသင်ပေးလိုက်တယ်အာဒီနဝတင်ညာခန္ဓာကိုယ်မှာယောဂဝေဒနာတွေဆိုတာသဘာဝပဲသဘာဝတရားစဉ်းစားတတ်အောင်လို့အဲ့ဒီအာဒီနဝတင်ညာကိုလည်းသင်ချပေးလိုက်တယ်မဟာနတင်ညာမကောင်းတဲ့အတွေးလူစရာလေးအတွေးကမကောင်းတဲ့အတွေးတွေတွေးတတ်တယ်ဆိုတော့ကောင်းတဲ့အာယုန်နဲ့တွေးလို့ရှိရင်ခံစားခြင်းနဲ့အတွေးတွေတွေးတယ်မကောင်းတဲ့အာယုန်နဲ့တွေးရင်မုန်းကြီးတဲ့အတွေးတွေတွေးတယ်ဟုတ်ကဲ့အဲ့ဒီအတွေးတွေကိုမကောင်းတဲ့အတွေးအပြစ်ရှိတဲ့အတွေးတွေကိုလက်မခံဘူးဆိုပြီးတော့မြတ်စွာဘုရားအပြစ်ရှိတဲ့အတွေးနဲ့အပြစ်မရှိတဲ့အတွေ့ခွဲခြားပြီးတော့အဲ့ဒီမှာပဟာနပညာဆိုတာကိုလည်းဟောပြီးနောက်တစ်ခုဝိရာဂပညာဘဝကြီးတစ်ခုပေါ်မှာတတ်မဲ့ဖို့ကင်းဖို့និရောဓပညာဘဝကြီးပေါ်မှာဒုက္ခတွေချုပ်ဆုံးဖို့ဆိုတာလေအဲ့ဒီအမှတ်ပညာတွေကိုလည်းမြတ်စွာဘုရားကသင်ကြားပြီးတော့ပေးလိုက်တယ်နောက်သဘောလောကေအနတ်ဘိရတပညာလောကကြီးတစ်ခုလုံးကပျော်စရာဆိုတာမရှိပါဘူးတကယ်စဉ်းစားကြည့်ရင်ပျော်စရာမရှိဘူးဆိုတဲ့အမှတ်ပညာကိုရအောင်ပွားဖို့ပွားနည်းကိုသင်ပေးလိုက်တယ်နောက်တစ်ခုသဘောသင်္ခါရေတုအနိစ္စပညာသင်္ခါရအလုံးမှာဘာမှမမောစရာမရှိဘူးဆိုတဲ့အနေထားကိုလည်းသင်ပေးလိုက်တယ်နောက်ဆုံးကျတော့အာနာပါနတတိဆိုတာထည့်ပြီးခေါ်ပေးလိုက်တော့တင်ညာအနေနဲ့ကတော့9ပါးအာနာပါနတတိနဲ့ပေါင်းလိုက်တဲ့အခါကျတော့10ခုသို့ပေမဲ့တင်ညာ10ပါးလို့ညာတာကိုကြည့်ပြီးဒီလိုခေါ်တယ်နော်မှန်ပါပါဗျာအဲ့ဒီဂိရိမာနန္ဒယဟန်နေမကောင်းတိုင်းမှာဖြစ်နေတဲ့အချိန်မှာမြတ်စွာဘုရားကအာနန္ဒာဟောဒီတင်ညာ10ပါးကမ္မထံတရားကိုသွားပြီးတော့ခေါ်လိုက်လို့ရှိရင်တရားနာပြီးတာနဲ့တကယ်နဲ့ဂိရိမာနန္ဒယဟန်နေကောင်းသွားလိမ့်မယ်ကျမ်းပါပါလိမ့်မယ်ဂိရိမာနန္ဒယဟန်ကဒီတရားတွေနာရင်နဲ့သူ့စိတ်ကလေးကရှင်းတတ်ပြီးတော့နေကောင်းသွားလိမ့်မယ်မြတ်စွာဘုရားကဲမြတ်စွာဘုရားအမိန့်ရှိတဲ့အတိုင်းပဲရှင်နန္ဒမထေရမြတ်ကအဲ့ဒီဂိရိမာနန္ဒယဟန်စီကိုသွားပြီးတရား10ပါးတရားကိုအသေးစိတ်သွားဟောကြားလိုက်တာဂိရိမာနန္ဒနာရင်နဲ့တရားလဲဆုံးရောသူတဏ္ဍမှာရှိတဲ့ယောဂဝေဒနာပျောက်သွားတာပျောက်တာမှစိတ်ရဲ့ဖက်မပါဘူးတခါလဲပျောက်တာတဲ့နော်မှန်ပါဗျာလုံးဝတခါလဲပျောက်သွားတယ်နောက်ထပ်မပေါ်အောင်ယောဂပျောက်သွားတယ်စိတ်စားတဲ့အတောင်မလို့တော့ဒါလည်း psychotherapist နော် psychotherapy ပဲခုခေတ် psychotherapy ဆိုတာအာဘိစကားပြောရင်တော့ပြောနေတာဒီလိုဓမ္မစွမ်းရည်ပါတာမဟုတ်ဘူးနော်မှန်ပါဗျာအခုကိနောက်နိုင်ငံလူတွေက Buddhist psychotherapy ကိုတွေ့လို့ရှိရင်သူတို့ဘယ်တော့သဘောကျလဲမသိဘုန်းကြီးတို့နယ်သာလန်နိုင်ငံဗိဓမာသင်္นานနှစ်ဆက်သွားပြီးတော့ပို့ချလေးရှိတယ်2004ကစပြီးတော့အဲ့မှာလာတက်တဲ့ကျောင်းသူတွေဆိုတော့လာတက်တဲ့ပုဂ္ဂိုလ်တွေတွေက psychiatrist တွေပါတယ် psychotherapist တွေပါတယ်ဘာဖြစ်လို့လဲဆိုတော့အဘိဓမ္မာဆိုတာ Buddhist psychology ကို psycho philosophy ဆိုပြီးတော့ဒီအဘိဓမ္မာတရားကိုလာပြီးတော့သင်ကြတယ်လမ်းသင်တဲ့ထဲမှာ psychotherapist တို့ psychiatrist တို့သူတို့လာကြလာပြီးတဲ့အခါကျတော့သင်တန်းပြီးဆုံးတဲ့အခါမှာသူတို့ feedback လို့ခေါ်တယ်သူတို့ရဲ့ထင်မြင်ချက်သူတို့ရဲ့ခံစားချက်တွေ feedback ကိုရေးပြီးတော့ပေးကြတယ်ပေါ့အဲ့ရေးပေးတဲ့ထဲမှာ psychotherapist တို့ psychiatrist တို့ဆရာမကြီးတွေကဘာပြောတော့ဆိုအရှင်ဘုရားဒီလာပြီးတော့ဘုရားရဲ့အဘိဓမ္မာကိုလာပြီးသင်ကြားပေးသည့်အတွက်ကြောင့်တပည့်တော်တို့အရင်သိထားတဲ့ psychology အတွေးခေါ်တွေပြောင်းရမယ်ထင်ပါတယ်တဲ့ရှော့ပေါ့ပြောတာဆိုတော့ဟုတ်လားမှန်ပါပါဗျာ Buddhist psychology နဲ့သူတို့ Western psychology ဒီနှစ်ခုကိုပေါင်းကူပေးသည့်အတွက်ကြောင့်အရှင်ဘုရားကိုကျေးဇူးတင်ပါတယ်သူတို့ဤစနစ်တွေဟာဘုရားဘာသာဤစနစ်နဲ့ပြန်ပြီးတော့သူတို့ညှိနှိုင်းပြီးလုပ်ရမယ်လို့ထင်ပါတယ်ဆိုတဲ့စကားသုံးလေးကိုသူတို့ထည့်ပြီးတော့ရေးထားတာကိုတွေ့ရတယ် psychotherapist တွေက
တော့မြတ်စွာဘုရားဘုန်းကြီးတို့အဲ့တုန်းကသင်တော့အဘိဓမ္မာပဲသင်တာဒီကနေ့ဟောတဲ့တရားမျိုးကိုဟောပေးလိုက်ရင်သူတို့သိသိချင်တယ်ပေါ့ဒီကနေ့ဟောတဲ့တရားမျိုးကိုမဟောဘူးအဲ့တုန်းကစိတ်အကြောင်းစေတသိက်အကြောင်းရုပ်အကြောင်းလို့ဆိုတဲ့အဘိဓမ္မာတရားကိုဟောပေးတာပေါ့နော်အဲ့ဒါလေးတွေမဲ့သူတို့ကအတော်ချိန်နှက်သွားတယ်ကဲဂိရိမာနန္ဒယဟန်ကိုသင်ညာ7ပါးကမ္မထတရားကိုဟောလိုက်တယ်ကျမ်းစာမှာမာကြီးနဲ့ဒီဂိရိမာနန္ဒယဟန်ကယောဂဝေဒနာပျောက်ကင်းပြီးတော့သွားတယ်ဘာကြောင့်ဘယ်လိုလုပ်ပျောက်ကင်းတာလဲကဲနောက်တစ်ခုစဉ်းစားကြအားလုံးကြားဘူးတဲ့မေပတ္တာပတ္တာစာရာလို့စာထဲမှာရေးတယ်အရာထဲမှာတော့ပတ္တာစာယီလို့ပဲနာမည်ကြားကြနော်အဲ့ဒီပတ္တာစာယီပဲခေါ်ပတ္တာစာရာပဲခေါ်အဲ့ဒီအမျိုးသမီးဟာတောကုံမတ္တကလို့ခေါ်တယ်တောကကြောင့်ယူသွားတာစိတ်ကြောင့်ယူတာပဲစိတ်ကြောင့်ယူလို့ရှိရင်စိတ်နဲ့ပဲပြန်ကူရမှာသူကခုထုံးကအဲ့တိုင်းခန္ဓာကိုယ်ကြီးမှာဒီမှာလူရဲ့ခန္ဓာမှာဥဒုကြောင့်ဖြစ်တဲ့ယောဂလားအာဟာရကြောင့်ဖြစ်တဲ့ယောဂလားစိတ်ကြောင့်ဖြစ်တဲ့ယောဂလားကံကြောင့်ဖြစ်တဲ့ယောဂလားအဲ့ဒီမှာအနေနိုင်မတတ်လို့ဖြစ်တဲ့ယောဂလားဟောယောဂတွေကအမျိုးမျိုးရှိတယ်အဲ့ဒီယောဂအမျိုးမျိုးတွေမှာအနေထိုင်မတတ်လို့ဖြစ်တဲ့ယောဂကြအနေထိုင်ဆင်ញင်ပေါ့ဥဒုကြောင့်ဖြစ်တဲ့ယောဂကြတော့ဥဒုကိုပြင်ပေးပေါ့အာဟာရကြောင့်ဖြစ်တဲ့ယောဂကြတော့အာဟာရကိုပြင်ပေးရမယ်ဒါသူကုထုံးတဲ့လူပဲဒါကသိဖို့ပဲလို့တယ်နော်ကံကြောင့်ဖြစ်တဲ့ယောဂကြတော့ကံနဲ့ကုစားစိတ်ကြောင့်ဖြစ်တဲ့ယောဂကြတော့စိတ်နဲ့ပဲပြန်ကုစားဟောစိတ်နဲ့ပြန်ကုစားအဲ့တော့စိတ်ကနဲ့စိတ်နဲ့ကံဆိုတာကတော့စွမ်းအားကြီးမားတဲ့အရာနှစ်ခုပဲဥဒုတို့အာဟာရတို့လည်းပဲစွမ်းအားကြီးမားတဲ့အရာတွေပါပဲသို့တော်စိတ်စွမ်းအားနဲ့ကံစွမ်းအားကပို့ပြီးတော့ကြီးမားဖြတ်မြက်တယ်လို့ပြောရတယ်အဲ့ဒီပတ္တာစာရဟာတောကုံမတ္တကလမ်းမှာမိဖွားကနေမှသူဒုက္ခကိုစဉ်းစားပြီးတော့ကိုယ်ကိုယ်တိုင်ခံစားကြည့်လိုက်ပေါ့နော်ခုခေတ်ပြောတာလို့ခံစားကြည့်ထားတယ်ဆိုတာတကယ်ခံစားကြည့်သလားတော့မသိဘူးကိုယ့်ဟာကိုယ်ခံစားကြည့်ပတ္တာစာရီနေရာကိုကိုယ်ကဇတ်ဆောင်လုပ်ပြီးတော့ခံစားကြည့်တရုပ်ဆောင်ကြည့်ပေါ့တော်တယ်မှာပြီးဖွားမလို့လာတယ်မိုးရရတာရွာတယ်ဒုက္ခတွေကြီးကျယ်ရောက်နေတယ်ထင်းရှာတယ်ယောက်ျားလုပ်တဲ့လူကယောက်ျားအားကိုးလာတယ်ကလေးပေါက်စားတွေကပါလာသေးတယ်ဩမိုးရီထဲမှာသွားပြီးတော့ထင်းရှာထင်းချိုးနဲ့လမ်းမှာမွေကြိုက်လို့ကတည်းရောအဲ့နာတယ်မယ်ကတူတယောက်တည်းကျန်တော့မိုးရီကလည်းကြွားလို့ကလေးလေးကိုအဲ့ဒါမိုးကိုယ်ကမိုးရွှဲပါလေကလေးလေးမိုးမရွှဲပါစေနဲ့ဆိုပြီးတော့ကလေးလေးပေါ်မှာဟုတ်လားလေးဘက်ထောက်ပြီးတော့တညာလုံးကလေးလေးကိုအမုန်းမုတ်ပြီးတော့ပေးထားကဲသူဒုက္ခစဉ်းစားကြည့်တောကဒုက္ခကြီးကျယ်ရောက်အဲ့ဒါနဲ့ကလေးပေါက်စားကလေးရောတောင်းနိုင်တဲ့အရွယ်လမ်းသားကလေးတယောက်ရောကလေးလေးချီကိုကလေးလေးလက်ဆွဲပြီးတော့လာတော့ညာကရွာထားတဲ့မိုးရဲ့အရှိန်နဲ့အစိရဝတိမြေကြီးရဲ့ရေတွေကတသွနဲ့စီးနေတယ်အဲ့ဒီတသွနဲ့စီးနေတဲ့ကြားထဲမှာဟိုကလေးလေးတစ်ဖက်ကိုသွားပြီးတော့ပို့ဖို့ကလေးလေးဝိပိကာကကလေးလေးကိုဟိုဘက်ကမ်းသွားပို့နှစ်ယောက်စလုံးသွားလို့မရဘူးတယောက်တည်းကိုမလဲချိန်ပြီးတော့ဟိုဘက်ရေစည်းကတအားတန်တော့ဟိုဘက်ကိုကူကလေးလေးကိုဟိုဘက်မှာချပြီးဒီဘက်ပြန်အလားရေလကောင်တော့ရောက်တဲ့အခါကျတော့အဲ့ဒီကလေးလေးကနေတာရဲလေးဆိုတော့အပေါ်ဆွန်ကတားတဲ့မှတ်ပြီးတော့ဆင်းလာပြီးအဲ့ဒီတုတ်ချီသွားအဲ့ဒီမှာဟေးနဲ့6ရင်းကနေဒီဘက်ကလေးကသူ့ခေါ်တယ်ထင်ပြီးရေထဲဆင်းလိုက်ပြောပါတော့ကဲသူ့ဘာကြံတော့ငါးကြံတော့3ယောက်ရှိတာကုန်ပြီလေမှန်ပါဗျာကိုယ်တိုင်ခံစားပြီးတော့ကြည့်လိုက်မယ်ဆိုရင်3ယောက်ရှိတာကုန်သွားပြီလမ်းမှာယောက်ျားဆုံးသွားတယ်အခုရေထဲမှာကိုယ်မျက်စိအောင်မှကလေး2ယောက်ဟောလားကလေး1ယောက်ကရေထဲမျောသွားတယ်ကလေး1ယောက်ဆွန်ချီသွားတယ်ပြီးအဲ့
အဲ့ဒီလိုဒုက္ခဖြစ်သွားတဲ့အခါမှာအာဟုလေးကျန်နေသေးတယ်ဒါကြောင့်မို့လို့သူစိတ်အားတင်းထားတယ်ဘာလို့ဆိုရင်အိမ်မှာအမေအဖေမောင်လေးတယောက်ကျန်နေတယ်အာဟုနဲ့တော့တောင်းတိပြန်ခဲ့တယ်သူကတထေးသမီးတောင်းတိရောက်တဲ့တောင်းတိပြည်နာရောက်တဲ့အခါကျတော့လမ်းမလူတယောက်တွေ့ရုပ်ပြင်မှာပဲရှိသေးတယ်စုံစမ်းတယ်ပေါ့သူကလည်းအိမ်ကထွက်လာတာကြားပြီလေစုံစမ်းကြည့်တယ်ဘယ်ရက်ွက်ဘယ်လမ်းမှာနေတဲ့တထေးကြီးတို့တထေးကြော်တို့မောင်လေးတို့နေကောင်းကြလားလို့မေးတဲ့အခါကျတော့ခီးသွားတဲ့ပုဂ္ဂိုလ်တွေကဘာဖြစ်လို့မေးတာလဲမမေးခြင်းနဲ့ညာဒေကြီးမိုးကြီးကြပြီးတိုက်ပြိုကြလို့အဲ့ဒီတထေးကြီးရောတထေးရောတထေးရဲ့သားရောတည်တယ်ဟောနာမနှမ်းကြည့်မျိုးတလူလူနဲ့အဲ့ဒါသူတို့ကိုတကြိုးနေတာကဲကြည့်တော့သူ့ဘဝမှာဘာမှမရှိတော့ကုန်ပြီအာကိုးဆိုလို့တခုမှမရှိတော့ကဲပဒါစာရီမမယူရင်ဘယ်သူယူစရာရှိအောင်လို့နော်အဲ့ဒါတောကုံမတ္တကတောကကြောင့်ယူထွက်သွားအကုန်ယူသွားတဲ့အခါကျတော့အဝတ်တော်ဝဲမှမသိတော့ဘူးဘာတွေလုပ်တော့ဆိုရင်အဖေမတွေ့ဘူးလားအမေမတွေ့ဘူးလားနဲ့လိုက်ပြီးတော့မေးနေသူဘာလုပ်နေလဲဆိုတာသူ့ကိုယ်သူကိုမသိတော့ဝိတ္တဉ္ကြီးလို့ခေါ်တယ်အမှတ်တညာတွေလုံးဝပျောက်သွားတယ်အယူမဘဝရောက်သွားရတယ်အဲ့ဒီအယူမဟာလည်းမြတ်စွာဘုရားနဲ့တွေ့လို့ဟောဒီဘုရားက psychotherapy နဲ့လုပ်ပေးလိုက်တာအယူပျောက်သွားတယ်နော်မှန်ပါဗျာပျောက်ဘယ်လိုလုပ်တော့ဆိုရင်မြတ်စွာဘုရားစီမှာအခုလိုတရားပွဲမှာဝင်ချလာတယ်သူဘာလို့သူမသိတော့ဘူးရှက်မှန်တယ်သူဝင်လာပြီးတော့ဘုရားစီမှာလာပြီးဘုလူမေးဒီလူမေးအမေတွေ့ဘူးလားအဖေတွေ့ဘူးလားနဲ့မေးတယ်အဲ့လိုမေးတဲ့အခါကျတော့ဘေးနာလူတွေအဝတ်ကလေးတစ်ခုပြစ်ပေးတယ်ပေါ့သူကတော့ဒီလိုမေးညိုင်းကနေဘုရားနာရောက်တော့မြတ်စွာဘုရားကအမတန်မှကြီးမားတဲ့ကရုဏာဓာတ်ကိုသူစီစိတ်လွတ်ပြီးတဲ့အခါကျတော့တတိထားပါလို့ပြောလိုက်တဲ့အချိန်လေးမှာတတိပြန်ဝင်သွားတယ်အဲ့ဒီချိန်ကျမှဘေးကပြစ်ပေးလိုက်တဲ့အဝတ်ကလေးကိုပတ်ပြီးတော့ဘုရားရှိခိုးထိုင်ပြီးငိုတာအဲ့ဒီချက်မှငိုနိုင်တယ်နော်အရင်တော့မျက်ရည်တောင်ထွက်ဘူးရီလိုရီမောလိုမောနဲ့အဲ့ဒီလိုမျက်ရည်ကိုမထွက်နိုင်အောင်သူကသောကဖြစ်သွားတယ်မှန်ပါပါအဲ့တော့လောကမှာငိုနိုင်သေးတယ်ဆိုရင်လည်းတော်သေးတယ်လို့အောင်မယ်ဟုတ်တယ်လေမှန်ပါပါတချို့ဆိုပြောကြတယ်ပေါ့လားငိုချလိုက်တိုင်တော့ကြတယ်နော်ငိုနိုင်သေးရင်တော်သေးတယ်ငိုခုမငိုနိုင်တော့ဘူးရီပြီးဆိုရင်မလွယ်တော့ဘူးအဲ့ဒီလိုပဒါစာရီတော့ဒုက္ခတွေရောက်ပြီးတော့ဘယ်လိုနည်းနဲ့အယူယောဂပျောက်ပြီးတော့တကယ်ကိုထိတ်တန့်ဣတရေယဝိနည်းဆောင်ထဲမှာတော့နံပါတ်1ဣတရေယလူရတဲ့ဒိက္ခုနီမကြီးဖြစ်ပြီးတော့သွားတာလေတာမန်ကြည့်မယ်ဆိုရင်မြတ်စွာဘုရားရဲ့ psychotherapy ဆိုတာတိတ်ပြီးတော့စွမ်းချက်တယ်လို့ပြောရမှာပဲเนาะမှန်ပါဗျာဒါရင်းနဲ့ပတ်သက်ပြီးဘုန်းကြီးတို့တနေ့ကကမ္ဘောဒီးယားလူမျိုးဩစတြေးလျနိုင်ငံမှာနေတဲ့ကမ္ဘောဒီးယားလူမျိုးပါမောက္ခတယောက်သူနာမည်ကဒေါက်တာသက်သွန်နဲ့ပမာစကားနဲ့ဆိုဒေါက်တာသက်ထွန်းလို့အောင်းမိတာသူရေးထားဒေါက်တာသက်သွန်ဆိုတဲ့ကမ္ဘောဒီးယားပါမောက္ခတယောက်ဘုန်းကြီးတို့ပြည်ဆိုင်ရာဒီရဝရဘုရားသာသနာပြုတက်ကတူရောက်လာပြီးချိန်တောင်းတယ်တွေ့ကျင်တဲ့ဆရာတော်တွေနဲ့တွေ့ပြီးတော့သူမသိရရင်မေးချင်တယ်ပေါ့ဘုန်းကြီးတို့အချိန်ကျင်းပေးလိုက်တဲ့အခါရောက်လာတဲ့အခါသူဘာတွေမေးလို့ဆိုလို့ရှိရင်အခုပြောတဲ့ Buddhist psychology နေတဲ့ပဒါစာရီအယူပြောက်သွားတာဘာကြောင့်ပြောက်တာလဲသူစဉ်းစားလို့မရဘူးနောက်ရှင်မကတ္တဗတို့ရှင်မမောက္ကလန်တို့မြတ်စွာဘုရားတို့69ပါးနာရာနဲ့ယောဂပြောက်တာဒါဖြစ်လို့ပြောက်တာဘယ်လိုနည်းနဲ့ဆက်သွယ်ပြီးတော့ပြောက်တာလဲခိရိမာနန္ဒယဟန်ပညာ7ပါးတရားနာလိုက်တာနဲ့ယောဂပြောက်သွားတယ်လို့ဆိုတယ်ဒါဖြစ်လို့ပြောက်တာလေသူမေးတဲ့မေးကောအဲ့တော့ဘုန်းကြီးတို့ကဘာဖြေပေးလိုက်တော့ဆိုလို့ရှိရင်ဒီ
yoga pindi so that the Yamalu, the Choa Sekam Chitana sheep. Uru Jam Chitana sheep, Aragam Chitana sheep. Elma, yes, of Yaru, Shima Mogalan, Shima Gadabaru, so to get Yana, Sekam Chitana of China. Terus saya yoga sih saya jauh mesti. Terus udu baru jauh option. Udu jauh kita yogi tu jauh yogi lo macam mana option lah. Era tu udu dia pobi lo bawa sih dah sih tu kan lo pobi bawa sih. Mental bawa sa poji deh, no? Uru jauh yoga psi biro, karena gue mah yoga psi ni. Yoga psi ni lo, uru jauh psi desa, uru gue pian lo sih, jangan desa. Uru ka mui pha biro yoga jaro, uru ne pian lo miya ti. Hogan. Nanti macam awak uru gue pian lo ya na, uru jauh psi lada yoga jaro, ke yoga psi bini ni. Era jaro mana kuzaran, sini kuzaran. Ya soalnya, bosan kau nampak dia aku. Kalau itu semua kerana semua kerana bosan kau nampak nain ni. Ya soalnya tadi tambu singo kau kata apa, kau mau kerana ni. Dilu kalau itu cengkeh mah. Dekat aku bosan aku tadi ya di dulu dia mah tadi soal hari dekat. Tamari tambu singo, uria tambu singo, pidi tambu singo, patui tambu singo, ubekha tambu singo. Dari kalau itu ni biasa biasa. Kalau itu dia pun naik ni, terus saya makan. Pidi tamu sengau so pidi lipset tu. Pandai tamu sengau so golong nyanyian tu. Erlu saya ni soal hari kan naik ni, aje wajah ni kerja. Kena uru jam cerita jawab jam cerita. Kalau jauh dong lu sebab saya cerita saya di yodeku mui fapi saya saya lu kau. Orang mereka bono main sekarang ni bio, cili ini ada sekarang muncul lagi, jokliha cili ini ada di Macau hari ni satu tu. Kalau uri jam cerita Macau ni jauh dulu, don't talk lagi kaya lo, cili ini ada sekarang ni muncul lagi jokliha, tapi ku cili ini ada di Macau ni jauh dulu satu lagi kaya jama tu. Macam mana yogi tu, macam mana yogi ni satu tu. Macam mana yogi terdelai lalu ya u. Seorang orang uru jam cerita yogi, di yogi tu biar bayi, nak uru jam cerita Macau ni yoga bukan lari, nak Macau ni yoga bukan lari. Oh, sesuatu ni pidi ni, padari ni, cina dia kerja lo. Ini yogi ni, mio mengwa mio. Sejam cerita yogi kan ni mio, dong hebat dah. Jawab jawab ni. Pada hari yoga jauh dah ada di dalam itu. Ya soalnya pertama saya tanya ya, saya kau terapi lebih, maksudnya. Dua, orang tu mesti tahu, tu mesti tahu, tu mau mesti tahu, tu yang jadi songgan, tu kali ni orang tu, jangan tu biar ni lah semua. Ya soalnya biar, dia Memang ambil dirana, akhir dirana, pada mau dirana, tak dirana, yang jadi dirana, macam itu. Kalau orang mah durai ada di sini dah. Tak, kamu ada mau ni kamu ada mau. Yudai, nedai, naik ye, bawa hibe. Tiap hari dirana mau. Aku lu tilu ngoya ni ha. Hari penderega jire dong jari le, anda mendengar di dalam ni dia cakap le kerja sekat tetap ada ni. Lusuraga apa ya lusin tetap le. Korea le jadi berkaya le. Ada apa? Lusuraga ada yang mau posya ya ni. Polanya solusi tetap doka ada ya kaya apa? Korea le so lain kaya apa? Ada tu biasa biasa. Tabawa dia di loka, takut lama sih deh. Jauh ya di biasa biasa. Kalau ni nak sekitar apa? Sekitar tu ada cendera cara macam.
တရားဓမ္မကိုဟောပြောလိုက်တော့အသိဉာဏ်တွေကရှင်းလာတဲ့အခါခုနကမူးနေတဲ့နှလုံးသားဟာအေးသွားမြတ်စွာဘုရားတရားနာရင်ခုနကတော့တောကကမွေးထုတ်တဲ့ရုပ်ပဲရှိတယ်လေရုပ်ကစိတ်ကိုမွေးတယ်ဆိုတာစိတ်ဖြစ်ဖြစ်ချင်းစိတ်ကရုပ်ကိုမွေးတယ်ဆိုတာစိတ်ဖြစ်ဖြစ်ချင်းရုပ်ကပေါ်လာကြည့်ဒေါသဖြစ်တဲ့ဒေါသကနေပြီးတော့မွေးထုတ်လိုက်တဲ့ရုပ်ဟာမဲ့ထွက်တာဟုတ်တယ်စိတ်ဆိုးလိုက်ညနေကြောတင်းသွားပြီမဲ့သွားပြီဟောဒါစိတ်ဆိုးတယ်အဲ့ဒါချက်ချင်းမွေးထုတ်တယ်ချက်ချင်းမွေးထုတ်လိုက်ဒေါသကနေပြီးမွေးထုတ်လိုက်ရင်အယုဆိုးသွားပြီဟောအဲ့ဒါလိုပဲအခုပီတိတို့ပတ္တတိတို့ကောင်းတဲ့စိတ်တွေကနေမွေးထုတ်လိုက်တဲ့အခါကျတော့ကောင်းတဲ့ရုပ်ကလေးတွေဖြစ်လာနှလုံးလေးအေးချမ်းသွားတယ်စိတ်တည်ငြိမ်းချမ်းသွားတယ်ပူပန်တာတွေမရှိတော့ဘူးပဋ္ဌာစာတွေကစိတ်ကလေးငြိမ်းချမ်းသွားတဲ့အခါကျတော့သဘာဝတရားဆင်ခြင်စဉ်းစားတတ်လာတယ်အမှန်တရားကိုသိလာတယ်ငြိမ်းချမ်းသွားတယ်တောကတွေပြောက်သွားတယ်တောကကြောင့်ထုတ်တဲ့ရုပ်လည်းမရှိတော့ဘူးရုပ်လည်းကြည်လာတယ်စိတ်လည်းကြည်လာတယ်ဟောဒီနည်းနဲ့ပြောက်သွားတာပါလို့ဒီမာနန္ဒယဟန်တင်ညာဆယ်ဝါးနိုင်ရင်ယောဂပြောက်တယ်ဆိုတာလေအဲ့ဒါပဲလို့ခေါ်နေတဲ့အချိန်မှာတရားကနောက်ကနေလိုက်ပြီးတော့ကျင့်နေတာကြည့်ပြီးမြတ်စွာဘုရားလက်ထက်တည်းမှာတရားနာရင်ဒေသနာဝတ္တလေးနော်သတုရတိတိသဟတာတိပါဏသဟတာတိသောတပတ္တိဖလံသစ္စိမကံတုဆိုပြီးတော့လေဒေသနာအဆုံးမှာတဲ့7,400သောတတ္တဝါတွေသောတပန်ဖြစ်ကြတယ်လို့ဒီလိုဟာမျိုးတွေခဏခဏတွေ့တယ်ဟုတ်လားမှန်ပါဗျာအဲ့ဒါတော့ဒီလိုသောတပန်ဖြစ်တယ်ဆိုရင်တရားနာရင်တရားသဘောကိုစိုက်ရင်းကနေကိုယ်ခန္ဓာကိုယ်အာရုံပြုပြီးတော့ဟုတ်တယ်ပါလားဟုတ်တာပါလားလို့ခန္ဓာကိုယ်နဲ့ apply လုပ်ပြီးနာသည့်အတွက်ကြောင့်ကျင့်ပြီးသားဖြစ်တရားကျင့်တယ်ဆိုတာနာရင်လည်းကျင့်ပြီးသားဖြစ်သွားတယ်ပြီးလို့ရှိရင်ဟုတ်ကဲ့ဒါဉာဏ်ရဲ့ကိစ္စဉာဏ်ရဲ့ကိစ္စဆိုတာအမေတ္တမဉာဏ်နဲ့အသိဉာဏ်ဆိုတာအလုံးဉာဏ်နဲ့ဒါကြောင့်မလို့တရားနာတဲ့အခါမှာသူကစိတ်ဆိုင်ပြီးတော့ကိုယ်တန်တန်မှာ apply လုပ်ပြီးတော့နာဖို့အရေးကြီးတယ်ပေါ့မှန်ပါဗျာအဲ့ဒါလိုနာလို့ရှိရင်တရားထဲမှာစိတ်ဆိုင်နေသည့်အတွက်ကြောင့်စိတ်ကလည်းငြိမ့်နေတယ်ငြိမ့်နေသည့်စိတ်ကဖြစ်ပေါ်လာတဲ့ရုပ်ကလေးတွေကလည်းငြိမ့်နေတဲ့ရုပ်တွေဖြစ်လာမှာငြိမ့်နေတဲ့ရုပ်တွေဖြစ်ပြီးတော့စိတ်နှလုံးမှာအေးချမ်းပြီးတော့အသိဉာဏ်တွေကဖွံ့ဖြိုးလာတာဆက်ဆက်မှုကအဲ့ဒါလိုရှိတယ်ရုပ်နဲ့နာနဲ့ဟာ mutual relations တစ်ခုနဲ့တစ်ခုအပြန်အလှန်ဆက်သွယ်ပြီးတော့နေတယ်လို့ဘုန်းကြီးတို့အဲ့ဒါကိုရှင်းပြလိုက်တဲ့အခါကျတော့အဲ့ဒီဒေါက်တာတက်သွန်ဟာအလုံးကိုဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့သူ့ကိုစာအုပ်ပြီးတော့မှစာအုပ်လေးလက်ဆောင်ပေးတဲ့အခါကျတော့အာရပါယစာအုပ်တွေရောလက်ရောဆွဲပြီးသူ့ကောင်းပေါ်တင်တာတွေ့ကြရတယ်။သိကျင့်တတ်သွားတယ်ပေါ့။သူရင်တော့မသိဘူးတဲ့ဒီလိုဘာဖြစ်လို့ယောဂပြောင်းမှမသိဘူး။ဒီလိုဆက်ဆက်မှုရှိတယ်လို့ဆိုတာကိုရှင်းပြ။ဂျာမနီသွားတော့ကလည်းပဲဂျာမနီကမေပတာဆိုတာတွေ့ကြရဖူးသေးတယ်ဒီလိုပဲသူကတော့သူ့အမျိုးသားတည်သွားလို့ပတာစာရီဖြစ်တာသူ့အမျိုးသားဓာတ်ပုံလေးရဲ့ပန်းချင်းလေးရဲ့ဘုန်းကြီးတို့အဲ့ဒီဖရန့်ဖတ်မှာဖရန့်ဖတ်နာကဖရန့်ဖတ်မြို့ထဲမှာဖတ်ပွေးဆိုတဲ့ဗီယက်နမ်ဘုန်းကြီးကျောင်းအဲ့ဒီတော့လာပြီးတော့တွေ့ကျင်တယ်ခွင့်တောင်းတော့အချိန်တတ်မှတ်ပြီးတော့ပြီးတော့ညနေကျတော့ပန်းချင်းလေးနဲ့ဓာတ်ပုံလေးနဲ့ရောက်လာပြီးတော့မျက်ရည်နဲ့တော့အဲ့ဒါကဂျာမနီရဲ့ပဲဗတာမျက်ရည်လေးနဲ့လာတယ်မျက်ရည်လေးနဲ့လာပြီးတော့ဓာတ်ပုံလေးပြဒါတော့အဲ့ဒါ3လလောက်ကတယောက်ကျဆုံးသွားတယ်တဲ့သူ့ပေါ်မှာအမှန်ကောင်းတယ်ပေါ့ဒီလိုယောက်ျားမျိုးသူတွေ့ဖို့ဆုံးဖို့ဆိုတာတော့ခဲနေပေါ့သိကောင်းတယ်ပါညာနဲ့ပြောပြီးတော့အဲ့ဒီမှာသူအားတဲ့ဘယ်လိုမှနေလို့ထိုင်လို့မရဘူးတဲ့သူ့ကိုယ်သူတတ်တယ်ဖို့အချိန်ချင်းကြိုးစားမိတယ်စိတ်ကူးမိတယ်ပေါ့တတ်တယ်ခြင်းတယ်ဆိုတော့လေဘုန်းကြီးလည်းမြတ်စွာဘုရားစီကနီးယူပြီးတော့ဒီပါဦးမင်းတို့ခရမ်းဘတ်မှာလူကြီးဘယ်လောက်ရှိလဲအဲ့ဒီလူကြီးရှိတဲ့ထဲမှာဂျာမနီမှာလူကြီးဘယ်လောက်ရှိလဲတနည်းလူတွေဘယ်နှယောက်သိသလဲအဲ့တော့ကမ္ဘာလောကကြီးမှာလူကြီးဘယ်လောက်ရှိသလဲတနည်းဘယ်လောက်သိသလဲလို့
tu mê ra thì nó mấy ông cha đeo cái gì là mà không thả người nhà anh đi ra là bé tu xây tất cả nhà ông vô vì mày được đưa cả thắt tròn là đâu nó sẽ tí cho cha như mà lời em mà lời nó không bị mấy đứa này bây giờ ngố thì rồi cháu phải lúc mà mình ngố thì rồi cháu mẹ xa xa lúc bây giờ mấy cô mình tâm thì nào quaတွေ့mà không đủ được tôi cố ra mà mà đượcတွေ့này đi ra để xì cái được sao mấy tôi đã bỏ ra ai chả nên nhất là đi xuyên làတွေ့này đi ra xì thì cái là xì đấy tôi đối xử mà mình cứ được có một lâu thì tôi nhà quỷ bây giờ mình sút đau mua sẽ đánh đối với gì đối xử mà sút đau nhà là nghe chuyện đau thì cái này rồi là đauအဲ့ဒီဆူတောင်းလေးတွေပြောပြလိုက်တယ်သူသိတဲ့ဘောကြပါသဘောကျပြီးတော့အဲ့ဒီမှာတကယ်ဖြစ်နိုင်တာဖြစ်နိုင်တယ်လို့တို့မြတ်စွာဘုရားဟောတာလေလို့တတ္တာရဲ့သီလရဲ့စာကရဲ့ပညာရဲ့အဲ့ဒီလေးမျိုးညီတူလို့ရှိရင်ဖြစ်နေရပါမှာတူတူဖြစ်နိုင်တယ်မင်းဆူတောင်းရင်လည်းဖြစ်မှာမင်းအဲ့ဒါကပြန်တွေးစရာနည်းလမ်းရှိတယ်တခြားတွေကောင်းမလို့လည်းမင်းတတ်တယ်မင်းတွေ့ကမဟုတ်တော့ဘူးလို့ဆိုသူကျင့်တတ်တော်ပြီးညကြတော့အဘိဓမ္မာသင်တန်းတောင်လာပြီးတော့တက်တယ်တရားလည်းလာနာတယ်မမတအဲ့မှာမျက်ရည်တွေပါတုတ်ပြီးသွားတယ်တော့အဲ့ဒါလည်းပဲ psychotherapy ပဲလေဒါဗုဒ္ဓမြတ်စွာရဲ့တရားဓမ္မဗုဒ္ဓရဲ့နည်းအတိုင်းပဲလောကမှာဒီလိုတောခဖြစ်နေတဲ့ပုဂ္ဂိုလ်တွေများများစွာရှိတာပဲအေးဒါကြောင့်မလို့အခုဒီကနေ့ဘာဟောကျင်တာတုံးလို့ဆိုလို့ရှိရင်အချိန်ကကုန်မှနေပြီဘုံဘမဟောရသေးဘူးဟောမဲ့တယ်အချိန်ကကုန်တော့မှရှိတော့ဟောမလို့ဒီရဲလာတာကဒီယောဂပြောက်အောင်ခုစားနော်ယောဂခုစားစိတ်ဆွမ်းအောင်နကုလပိတ္တဒကာကြီးနဲ့နကုလပိတ္တနကုလမာတာဒကမာကြီးတို့အကြောင်းသိကူကြအားလုံးနကုလရဲ့အမေနဲ့နကုလရဲ့အဖေသူတို့ကဘယ်မှာနေတော့ဆိုလို့ရှိရင်ဘက်ခတ်တိုင်းတုမာရခိရမြို့ဆိုအဲ့ဒီမှာနေကြမြတ်စွာဘုရားကအဲ့ဒီမြို့ရောက်လာပြီးတော့ဘေတကလာလို့ခေါ်တဲ့ဘေးမဲ့ပေးထားတဲ့တောအုပ်ကြီးထဲမှာသတင်းသုံးနေတယ်အဲ့ဒီအချိန်မှာနကုလပိတာလို့ဆိုတဲ့ဒကာကြီးကမကြမ်းမမှာဖြစ်တယ်သူသိတော့မကြီးကြသေးဘူးအရွယ်ကသိအိုတဲ့အရွယ်မဟုတ်သေးဘူးဒီမကောင်းထိုင်လာဖြစ်တော့ဟောနကုလမာတာအရှင်မှာသူက psychotherapy ကိုသုံးပြီးမှတ်သားစေဒီသုံးတာနော်နကုလပိတုတုတ်လို့ခေါ်တယ်အင်္ဂုတ္တမှာပါစက္ကနိဗ္ဗာန်အင်္ဂုတ္တအဲ့ဒီဒကမာကြီးကသူတကကြီးနေမကောင်းနေတဲ့အခါကျတော့ဘာပြောလို့ဆိုအနာနာမှာထိုင်ပြီးတော့ရှင်တဲ့ကျမတို့ကိုငဲ့ကွက်ပြီးတော့မသေးပါနဲ့တွေ့တာပြီးတော့မသေးပါနဲ့လို့ပြောတာဟုတ်လားတွေ့တာပြီးသေးတာကမကောင်းဘူးတဲ့အတွေ့တာလည်းသေးတာမကောင်းဘူးရသော်ဘုရားကိုယ်တိုင်ကလည်းပဲမချီးမွမ်းဘူးတဲ့ကဲ့ရဲ့ရှုံချတယ်ဆိုလိုတာကတော့သူတို့စိတ်ချပါလို့ပြောတာစိတ်မချမရှိနဲ့လို့ပြောတာနော်သူကပြောတာတော့နေကောင်းအောင်ပြောတဲ့ပုံမရှိဘူးသူကနော်နေကောင်းပြောတဲ့ပုံမရှိဘူးရှင်သေးလွတ်လွတ်ချွတ်ချွတ်သေးဆိုတဲ့ဒီလိုဖြစ်နေတယ်သူပြောလို့ပါလားသူ့ပေါ်မှာဘာမှဟိုတွေ့တာငဲ့ကွက်ပြီးတော့မပူနဲ့လို့ပြောတာသူကနော်နောက်ရေးကိစ္စရှင်းစိတ်ထဲမှာဘာမှမပူနဲ့ကိုတရားလေးကိုနှလုံးသွင်းပြီးအေးချမ်းချမ်းနေလို့ပြောချင်တာပါအော်ရှင်ကအောင်းမေးလိုက်ပဲတဲ့ကျမဒီကလေးတွေကိုငါမရှိရင်တော့သူနကုလမတ္တဒကမာကြီးကလေးတွေကိုကျွေးနိုင်မှာမဟုတ်ဘူးလို့အိမ်တော်ရေးကိစ္စတွေထိမ့်သိမ့်နိုင်မှာမဟုတ်ဘူးလို့ရှင်အောင်းမေးမိလိုက်တယ်တဲ့အဲ့လိုမအောင်းမေးနဲ့တဲ့ကျမခြီကောင်းကောင်းဝင်းတတ်တယ်တဲ့နော်ခြီကောင်းကောင်းရက်တတ်တယ်အိမ်တွင်းရက်ကန်းလုပ်ငန်းကိုသူကျွမ်းကျင်တယ်တဲ့အဲ့ဒါနဲ့ကလေးတွေထင်းသွားတယ်လို့ဒီလိုပြောတာနော်
Babubane. Now the Kushin has said that nothing is all Nakula Madaha. Now you know me a few Domana to send that. The Dana Babubane. Shane Jamade, at these over the Jamado, such a made CB, and the Masaria they have over South Tina. That's not a did I buy day. Now the Kujaro. She had to be on the milling, I'm a seat and now solution, the Kula Mada, the Gomadia. John Guavio, Peapu, Diana, Loma, Moba, Ulu, Shen Senali, Gonsenali, she machine Jama, put on the how. Mabune, Mabune, the other form, no? Mabune. Oh, now the two the Tomu Piomi and Kaja, now the two Shinga came out and they made Jamaha, the Shimashi and now Jaloshin, Kojin de Ali, Piwa Mamaho, Pila, Saudi Mamaho. Tu go some in my Mahobulo, Ome meeting, oh, who read the yes of the G Mari, Ubadika Mari, Dila, she's on Bogo, Jama, saying with Mari, Mayo in the Abba Meiji, the home, near that Halipa needed to up, no? Another two, say, Ome meeting, Nadi dollars in the Gula Mada. The Gawaiha, the Mata Jensen, the Mari Swan Ari, Yarama Mohulo, Ome, Jamara, the Mari Swan are Chechen, Jatavi, Lucipa, Mayo, Yadon Mejiba. Oh, not only good Biora. Shinga Ome, Migo, Ome, Nadi, Kajarushi, the Gula Mada, the Gawaiha, Tadanama, Tokia, Tataya, Yaoma, Moho, Devu, Tengon, and to be all right, Jama, thought about my editing, no? Tadanama, ye won a Tokia, Yavida Boku, Chipare, Gigan and Mabubane, she said, Chanyan that I did, Jamaro, the Pamama Pune, Alama, say Chaya, say, madam. Did you be all right? I make all the I told them, I make all the somebody called it, no? Lala Salah Yoga will not be together, Jama Valley, and Nagula Mata, Nagula Pitu Toga, did I make by it? It's a little psychotherapist, Tidoga. Pony Hollowing and the Grey Homlua. Hello, a Jacek and Dura and Bray that Nagula Mata, the Gomaji, the Mimi. Aina Boma, Abisaga Pioja, Yoga Virna, Pio, Saint Kusa Pira, Pura Yasa, Sabi, Matikego, Matansi, a Dajamon, Benita Chichi, the Yagama, the Yagama, I am you, Piro, Chinguya, 6 Ari, Yoga, Kusan and Mare, Dagowe. Buddhist psychotherapy, look, Holo, Yamani, Dayamudia, and Dura and bring that to thee. For what on the children like Kama, Duran to that, Yoga will not survive Chetade, Chetade, Kajalusin. Say the Amago Wene, Holly, Tama, Swan Ali, Ako, Yoga will not Yogi, Tessi, Jama, say Chandali, Doya Sana Java, look, oh yeah, Sudama. All of the second and break that only. Buddha, psychotherapy, you don't you Jama, Chana, Java, say on the Tadawamya Chana, Java,
ပါစေမေတ္တာရေချမ်းသောငါဖြံငြိမ်းချမ်းကြပါစေအရှိချမ်းမာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေအရှိချမ်းမာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဘုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမာမနောတရတိတဝိတံပဝါယံတုဒုက္ခလကမေတ္တာပုံနေတုသင်္ကမာစုပေါင်းဖို့အမေတ္တာတကုရောင်ယူပဝင်းငွေလာမင်းနှင့်ရောင်ရင်ရှယ်ယုံပေါင်းဆောင်ရခြင်းကြောင့်တဝိတံပြည့်မဲ့ဥဒုံလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင့်မြတ်ဖြူစင်အေးကြည်လင်းသည့်ရေစဉ်ကြည်တင်စိတ်နှလုံးတည်ဟူသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကသာစင်တဝရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟူသောကုမုဒ္ဒရာဇာဗန်တို့သည်ဟောလန္တဝန္တာရွှင်မြူးဝမုံလူလည်းရဲ့ကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍သူကနကလေအောင်လေးတဲ့ရောရှက်သင်ပြန်ပိတိလေးဟူသောယနန်တို့သည်ဘဝယံလူကောင်းစွာမဲ့သွေကျိုင်းနိုင်၍နေကြပါစေကုန်တည်း